ဝဲမင်္ဂလာပါဒီတာတင်းနေ့ချန်နယ်ကနေပြန်လည်ပြီးမှကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့ 3-4 timing ပြန်လည်ဆင်ပြတ်သွားမှာဖြစ်ပါတယ် Facebook ကနေလေးတယောက်ကတောင်းဆိုနေလို့ 3-4 timing ကျွန်တော်ပြန်လည်ဆင်ပြတ်ပါမယ် 3-4 မှာဆိုရင် 3-4 time ဆိုရင် 3 bit ပဲရှိတယ်တဘာမှာ 3 bit ပဲရှိတယ် ဒါမဲ့ လက်ခတ်ကတော့ ကိုယ့်ကိုယ် တီထွန်လို့ရတယ် တဘာမှာ 3 bit ဖြစ်ပါတယ် 4-4 ဆိုရင် တဘာမှာ 4 bit ဖြစ်ပါတယ် ဥပမာအဖြစ်ပေါ့ ကျွန်တော်ပြောပြပါမယ် 3-4 ဆိုရင် 1 2 3 အခြေခံတီးပြမယ် 3-4 1 2 3 1 2 3 1 2 3 ဒီလိုမျိုးဖြစ်ပါတယ် 1 2 ဒီလက်ခတ်ကအကူအကူ အမျိုးမျိုး တီထွန်လို့ရတယ် down up down up down up ဒါမဲ့ တဘာမှာ 3 bit ပဲ တီးရမှာဖြစ်ပါတယ် One, two, three, one, two, three. 그럼 1 and 2 and 3 ကကကိုကူတီထွန်လို့ရတယ်မျိုးမျိုးရှိတယ်ဒါမဲ့အားလုံး 3-4 ဖြစ်ပါတယ်အားလုံး ကြိုတင်တယ်ကျွန်တော်ရဲ့ YouTube channel ကို subscribe like and share နဲ့အားပေးကြပါလို့မိသားရက်ခံပါတယ်အားလုံး ကြိုတင်တယ် bye bye